ခွန်ရှစ်ဆိုတဲ့နှစ်တွေတဏ္ဏတလျားမှာမေတ္တာတရားဟာတန်တိုင်တွေမချာကြည်စံတွေနဲ့တားမရဘူးတမ်းမှာချမ်းသာဘေးဘရာဝေးကွာစေချောင်းတောင်းစုအခခချွေပုတ္တမေတ္တာသွန်လောင်းလျက်ပါအမိလူတစုကตาနေတဲ့စခန်းကိုအညာတွေနဲ့ဖြန်းပြီးအင်းအားတွေသုံးအလုံးစုံပြတ်သုံးစေခဲ့အင်းအားကြီးမှာမတရားစီတားကြသူတွေအခုကျွန်တော်တို့မှလည်းတန်းတူရှင်ပြိုင်သူတို့ကိုဖယ်နိုင်မဲ့အင်းအားတွေနဲ့သူတို့ခြောက်တဲ့အကြောက်တရားကျွန်တော်တို့ကြော်လွှားနိုင်ခဲ့ပြီအမေတခါတည်းမြတ်တာတုတ်ထက်ကျင်းလုံးကပိုဆွမ်းတဲ့အမေမကြိုက်ပေမဲ့ตาတို့မိုက်ခေရတယ်သူတို့နားလေတဲ့ဘာသာစကားဒုတ်ဒုတ်ချင်းဒါတာချင်းမှဆိုတော့လေမလုတ်ချင်းလဲလုတ်လုတ်ချင်းလဲလုတ်ရတမို့မဟုတ်မတရားတွေကင်းစေဖို့အများသူကလည်းဒုတ်သားတွေဆွဲခက်ကြရပြီပေါ့အမေဘေးဘရာကင်းပအဖျားဖျားသွန်လောင်းမြတ်တာပုတ္တအခါခါရနိုင်ပါစေကြောင်းတောင်းစုကြွေးလို့ကောင်းမှုတွေဝေပရစေအမေရာကျော်တက်ရှိကျမ်းမာစေကြောင်းပြည်သူအပေါင်းမှဆုတောင်းကာရဝပြုပရစေမိုးတိတ်